ထိုင်းနိုင်ငံမှာရှေးရိုးဆွဲလူကြီးအကြိုက်ပါတီနဲ့ဒီမိုကရေစီစစ်စစ်လူငယ်အကြိုက်ပါတီတို့ရဲ့ယခုနှစ်ရွေးကောက်ပွဲဟာအကျင့်နဲ့အားပြိုင်ခဲ့ကြပါတယ်။မနေ့က9ရက်နေ့မှာကျင်းပခဲ့တဲ့နောက်ဆုံးရွေးကောက်ပွဲရလဒ်အရလက်ရှိဝင်ယူချုပ်အနုတင်ချမ်းဝီရာကူဦးဆောင်တဲ့ဖွန်ဂျိုင်ထိုင်းပါတီဘင်းဂျိုင်ချိုင်းပါတီဟာနိုင်ငံတော်ဝန်မဲအများစုနဲ့အတိအသက်အနိုင်ရရှိခဲ့ပါတယ်။ဒီအနိုင်ရလက်ကြောင့်ဝန်ကြီးချုပ်အနုတင်ကပဲဝန်ကြီးချုပ်ရာထူးကိုဆက်လက်တာဝန်ယူသွားမယ်လို့ခန့်မှန်းထားကြပါတယ်။ဖွန်ဂျိုင်ထိုင်းပါတီကိုတော့ထိုင်းပြည်သူအချို့ကဆေးချောက်ပါတီလို့လည်းလူသိများပါတယ်။အခြားဘက်မှာတော့လူငယ်ပညာတတ်တွေအများစုနဲ့ဖွဲ့စည်းထားတဲ့လိမ္မော်ရောင်ပြည်သူ့ပါတီ People's Party ဟာမဲအရေးအတွက်ဒုတိယအများဆုံးရရှိခဲ့ပေမဲ့အစိုးရဖွဲ့လိမ့်တဲ့အခြေအနေမရောက်ရှိခဲ့ပါဘူး။ဒါကြောင့်ပြည်သူ့ပါတီဟာလွှတ်တော်အတွင်းမှာအတိုက်ခံပါတီအဖြစ်ပဲဆက်လက်ရည်တည်သွားမှာဖြစ်ပါတယ်။ရွေးကောက်ပွဲရလဒ်တွေထွက်ပေါ်လာပြီးနောက်ပြည်သူ့ပါတီကိုထောက်ခံသူတွေကပါတီခေါင်းဆောင်နတ်တဖွန်ကိုယာဒူးကနေနှုတ်မထပ်ဖို့တောင်းဆိုလာကြပါတယ်။နတ်တဖွန်ကလည်းပါတီနဲ့ထောက်ခံသူတွေရှိနေသရွယ်အာဏာဟာပြည်သူလက်ထဲမှာပဲရှိနေမယ်လို့တုံ့ပြန်ပြောကြားခဲ့ပါတယ်။အခုချိန်မှာတော့ရခိုင်ဖက်ကောက်ကင်ပါတီဖက်ပကြကျွန်းပါတီမှလွှတ်တော်မဲဟောင်း44ဦးကိုပုံမှန်တစ်နှုတ်ပြင်စင်ရေးကိုထောက်ခံလက်မှတ်ရေးထိုးခဲ့မှုနဲ့အကယ်ဒီလိုက်စားမှုတိုက်ခိုက်ရေးကော်မရှင်ကအရေးယူစစ်ဆေးနေပါတယ်။တည်င်းအရဖေဖော်ဝါရီ9ရက်နေ့မှာတခါပိုက်အစည်းအဝေးကျင်းပပြီးအဖြစ်ရှိမရှိကိုဆုံးဖြတ်မယ်လို့သိရပါတယ်။ဆုံးဖြတ်ချက်ကိုတရားချုပ်ထံဆက်လက်ပို့ဆောင်သွားမှာဖြစ်ပြီးအဖြစ်ရှိကြောင်းအမိန့်ချခံရပါကလက်ရှိတာဝန်ယူထားတဲ့နိုင်ငံရေးယာတုတွေကနေချက်ချင်းရက်ဆိုင်ခိုင်းစေမယ်လို့ဆိုပါတယ်။အဆိုပါ44ဦးတဲကဖီတာအပါဝင်10ဦးကိုတော့နိုင်ငံရေးလူခွင့်10နှစ်ပိတ်ပင်မိန့်ချမှတ်ပေးထားဖြစ်ပါတယ်။နောက်ထပ်25ဦးကတော့လက်ရှိဖက်ကောက်ကင်ပါတီရဲ့ကိုယ်စားလှယ်တွေဖြစ်ကြပြီးအဲ့ဒီထဲမှာပါတီဥက္ကဋ္ဌနဲ့ဝန်ကြီးချုပ်လောင်းနတ်တဖော်နဲ့စီရီကန်ယာတို့လည်းပါဝင်ပါတယ်။ဒါအပြင်လွတ်တော်အတွင်းမှာဘီဒူဘတ်အမှန်တရားဘက်ကတက်ကြွစွာပြောဆိုခဲ့ကြတဲ့နာမည်ကြီးအမတ်တီဖြစ်တဲ့ဝီယိုနဲ့ယန်စီမန်တို့လည်းအရေးအယူခံရနိုင်တဲ့အခြေအနေမှာရှိနေပါတယ်။လူငယ်ဖီပင်းဝါရီတွေဟာရခိုင်ရွေးကောက်ပွဲတုန်းကအနိုင်ရရှိခဲ့ပေမဲ့စစ်တပ်ကခံထားတဲ့စီနေရက်တော်ကြောင့်အစိုးရဖွဲ့ခွင့်မရရှိခဲ့ပါဘူး။ဒီတစ်ခါရွေးကောက်ပွဲမှာတော့ဝင်းကြီးချုပ်အနုတင်ဦးဆောင်တဲ့ဖွန်ဂျိုင်ထိုင်းပါတီရဲ့ပြင်းထန်တဲ့စိန်ချောမှုကိုလူငယ်ပြူပင်ဝါဒီတွေကြုံတွေ့ခဲ့ရပါတယ်။ဖွန်ဂျိုင်ထိုင်းပါတီဟာအရင်ကတော့ပါတီငယ်တစ်ခုသာဖြစ်ခဲ့ပေမဲ့လုံငန်းရှင်ကြီးအနုတင်ရဲ့စွမ်းဆောင်ချက်နဲ့ထိုင်းနိုင်ငံရဲ့အဓိက conservative ပါတီအဖြစ်တက်လှမ်းနိုင်ခဲ့တာဖြစ်ပါတယ်။2019ခုနှစ်အခြေခံဥပဒေကိုတော့စစ်တပ်အာဏာသိမ်းကာလအတွင်းဝေးဆွဲထားတာဖြစ်ပြီးအရွေးမခံရတဲ့စီနိတ်လက်တော်ကိုအာဏာအလွန်အကျွမ်းပေးထားရလို့ပြည်သူအများနဲ့ဝေဖန်သူတွေကဒီမိုကရေစီကိုခတ်ထားတဲ့လက်ထောက်တစ်ခုလို့မြင်ကြပါတယ်။